ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့ကတော့ငါကွန်ဆက်တောင်းမြောက်ဖြစ်ပါတယ်ငါကွန်ဆက်တောင်းမြောက်ရင်မှာကျွန်တော်တောင်းမြောက်တဲ့ဗီဒီယိုတည်တယ်မယ်တင်ပြီးတော့အားလုံးယူတော့ကျွန်တော်ဘယ်လိုမျိုးအရာတွေတုံးတောင်းမြောက်လဲဆိုတော့အားလုံးချက်တော့ဒီနေရာမှာရုပ်ကတော့မျိုးနဲ့စားသုံးနိုင်တယ်လို့ကျွန်တော်တို့ဒီအနောက်ကဘယ်တံများလေး break ဆိုတံများလေးပါတယ်လို့ပါလည်းပြင်လိုက်ပြီးတော့ပြီးတော့တံများလေးပါတယ်လို့လည်းပြောလို့ရတယ်တံများလေးပါတယ်တံများလေးပါတယ်ချက်မှလည်းပင်လေးပဲကြောက်ဖို့ရှိပါတယ်ဒီမှာအများကြီးရတဲ့နေမှာဘယ်လိုလေးရိုက်မယ်လို့ကြည့်လိုက်တာကျွန်တော်ရဲ့ချစ်တော်ကိုကိုတက်တဲ့ပုံကဒီပုံထဲမှာကျန်နေကြတယ်ဗျာဒီမှာကျန်နေကြတယ်ဗျာအဲ့တော့ကျွန်တော်ငါအများကြီးရတော့မရိုက်ပြနိုင်လဲငါးလေးပါရတယ်ဆိုရင်တော့ဘာငါဟိုမှာရောကြံကြီးရနော်ဟုတ်အများကြီးဟပ်ပေဆိုတော့ဒါကိုပြောတာတော့ဟပ်ပေဆိုတော့ဒါကိုပြောဟိုက်တယ်ဟပ်ပေဆိုတော့အဲ့ဒါကိုဟပ်ပေဆိုတော့တရားဟာပုံမှန်တိုင်းကျွန်တော်ရဲ့ချစ်တော်ဘာငကြောက်ဖာကိုချစ်ဟပ်ပေဒါတို့မြန်မာပြည်ဆိုငမဲလုံးမို့နော်ဟုတ်တယ်ငမဲလုံးပဲ